အယုဂျီကဝင်ကြီးတွေအဲ့လိုပြည်သူတွေကိုမောက်တန်းတဲ့စကားတွေမပြောသင့်ဘူးဆိုတာကိုဖုတ်ဖုတ်ကဒါဝေဖန်ပြနေတာထောက်ပြနောက်နောက်ဒီလိုကိစ္စမျိုးတွေရှောင်ကျင်ပါပြည်သူတွေရဲ့ယုံကြည်မှုလေးစားမှုတွေအမတန်မှဆုံးရှုံးပါတယ်ထိခိုက်ပါတယ်ဒါကိုဖုတ်ဖုတ်ကသူတို့ကိုစေတနာနဲ့ထောက်ပြနေခြင်းဖြစ်တယ်အဲ့တော့လွန်ခဲ့တဲ့6လတော့ကပိုင်ပိုင်နိုင်နိုင်ရှိပါတယ်လို့ပြောထားပြီးတော့ပြည်သူကသူတို့ကိုဝေဖန်ပြောဆိုတာတွေကများလာတဲ့အခါမှာသူတို့ကဘာမှမလုပ်နိုင်တက်တည်လဲဘာတစ်ခုမှမပြနိုင်တက်တည်လဲဘာတစ်ခုမှမပြနိုင်ပြီးတော့နိုင်ငံတကာကအကူအညီတောင်းတယ်နိုင်ငံတကာလည်းမရအဲ့တော့ဒီကနေ့ကကြတော့သူတို့ကစကားတစ်မျိုးပြောင်းလာပြီရှိတယ်လို့မပြောတော့အဲ့ဒီအတွက်ကျွန်တော်တို့ပတ်စံနေသုံးဆွဲနေတယ်အဲ့ဒီအတွက်ကျွန်တော်တို့စ조사နေတယ်အဲ့ဒီအတွက်ကျွန်တော်တို့လုံနေတယ်ဆိုတော့မရှိဘူးပေါ့မရှိသေးဘူးပေါ့조사နေတယ်လုံနေတယ်ဖဖို့ပြောနေတာလေရင်ပြစ်တယ်ငှက်ပြစ်တယ်အဲ့ဒါတွေကိုပြောနေတာမဟုတ်တော့သူတို့ပြောတဲ့စကားတွေကတခါပြောရင်တစ်မျိုးဖြစ်နေတယ်လွဲနေတယ်ဒါကိုပြောပြတာသူတို့တွေကပြည်လူမျော်လင့်နေတဲ့မိပုံကြပြပုံကြလူသက်ကွင်းကြသွေးတန်တရေရေကထိုင်ဆောင်နေတဲ့အာကိုးနေတဲ့အစိုးရဖြစ်တယ်ဒါမျိုးမဟုတ်တန်းတရားတွေမပြောသင့်ဘူးဘဝပြောချင်တာကရှိတယ်ဆိုရင်လည်းတကယ်ရှိလားတကယ်ရှိမှတကယ်ရှိတယ်ပြောပြစ်တာမပြစ်တာအသာထားရှိတာမရှိတာလောက်တာမလောက်တာအတတားရှိတယ်ဆိုရင်တကယ်ရှိမှတကယ်ရှိတယ်ပြောမရှိဘူးဆိုလို့ရှင်လဲရိုးရိုးတတမရှိဘူးလို့ပြောလीဗျာအဲ့တော့ပြည်သူလဲသူတို့ဘောမှာလေးစားမှုယုံကြည်မှုတွေကြသွားတယ်သူတို့လဲသိခါကြတယ်နောက်တစ်ခုကပြည်သူတွေလဲအင်မတန်မှဒီကိစ္စနဲ့ပတ်သက်ပြီးအငင်းအခုန်တွေဖြစ်ရတယ်။နောက်စိတ်ဝမ်းနေကွဲကြတယ်။ရန်နေဖြစ်ကြတယ်။လူဦးတော်လိုင်းရေးကြီးလဲဒီကိစ္စနဲ့ပတ်သက်ပြီးတော့အာယုံနောက်တယ်။အဲ့ဒါဘသူလောက်တာလဲဆိုအဲ့ဒီဝင်ကြီးတွေကလောက်တာ။ဘသူကမှလောက်တာမဟုတ်ဝင်ကြီးတွေလောက်တာ။မရှိဘဲနဲ့ရှိတယ်လို့ပြောလိုက်တဲ့အခါမှာအဲ့ဘာပွက်လို့ရိုက်ကောရန်ဖြစ်ကုန်ကြရောအဲ့မှာလေတနတ်တွေနဲ့တိုက်ကုန်ကြရောဒါကြောင့်ဘဘပြောကျင်တာကဝင်ကြီးတွေဆိုတာကပြည်သူကတန်းနဲ့ချီပြီးသူတို့ကိုမျှော်လင့်နေကြတာထိုင်ဆောင်နေကြတာအဲ့တော့တကယ်ဟုတ်မှပြောတာအကောင်းဆုံးပဲလေတကယ်ဟုတ်မှပြောတာအကောင်းဆုံးပဲအဲ့ဒါဆိုရင်တို့တို့လည်းသိခါမကြအောင်ပြည်သူလည်းပဲတို့ကိုလေးစားမှုယုံကြည်မှုတွေမကြအဲ့လိုပေါ့ပဲနဲ့တို့ကပြည်သူကိုအားတက်စေခြင်းလို့တတ်တတ်ပြောလိုက်တယ်ဆိုရင်အခုကြည့်လေတို့ပဲဘာဖြစ်သွားလဲမိကုန်းနေအထောက်ခံရပြီးတို့ပဲယုံကြည်မှုတွေလေးစားမှုတွေလျော့သွားတယ်တခါပြည်သူတွေလည်းတခါရံဖြစ်ကြသွေးကွဲကြအနှောက်ယှက်ဖြစ်ကြနဲ့အဲ့လိုဖြစ်ကုန်ကြလေအဲ့လိုဖြစ်ကုန်ကြပြီးတော့ဖဖို့နည်းနည်းပြောချင်တာကလေးချောင်းကာကွယ်လက်နက်ဆိုတာကဟုတ်လို့ Google မှာသွားရိုက်ရှာကြည့်ပါဗမာလူရေးပြီးတော့ Google မှာရိုက်ရှာကြည့်လိုက် Google ကဗမာလူဖတ်တတ်တယ်အဲ့ဒီကြလို့ရှိရင်လေချောင်းကာကွယ်ရေးလက်နက်တွေကို Google မှာဓာတ်ပုံတွေပြပေးလိုက်ဘလို့ဟာမျိုးတွေလဲဆိုပြီးလေချောင်းကာကွယ်ရေးလက်နက်ဆိုတာဘဘုတ်ပြည်သူတွေကိုစာလိုပေလိုတွေမပြောတော့ရိုးရိုးတတလေးပဲပြောမယ်အနေဆုံးကပခုံးတန်းအနေဆုံးကပခုံးတန်း
အဲ့ဒီပခုံးတန်းရဲ့အပေါ်မှာမှအရန်ကိုဈေးကြည့်ပြီးအရန်ကိုတံပိုးကြည့်သွားတဲ့ဟာတွေကကဘင်းကားတွေလေးဘင်းကားတွေတင့်ကားတွေတကယ်ကားကြီးအကြီးကြီးတွေတကယ်သင်္ဘောကြီးတွေနဲ့တကယ်အကောင်စားကြီးတွေဖြစ်သွားတယ်ဈေးအပေါ်ဆုံးအနှိမ့်ဆုံးအသေးဆုံးလက်နက်ကအဲ့ဒါပခုံးတန်းပဲအဲ့ဒီပခုံးတန်းထက်သေးတာမရှိတော့ဘူးဒါကြောင့်လေချောင်းကကွယ်ကြီးလက်နက်ဆိုတာဘလို့ဟာမျိုးကိုပြောတာလဲဆိုရင်အနှိမ့်ဆုံးကဈေးအပေါ်ဆုံးကပခုံးတန်းအဲ့ဒီပခုံးတန်းကိုတရုတ်ကထုတ်တာက F16 လို့ခေါ်တယ်အမေရိကန်ကထုတ်တာက F92 Sting 5လို့ခေါ်တယ်အဲ့ဒါကိုပဲလေချောင်းကာကွယ်ရေးလက်နက်လို့ခေါ်တာအခုပေါ်ပေါ်တို့မြေပြင်ပေါ်မှာ PDF တွေတိုက်နေတဲ့ G3 တို့ AK47 တို့နောက် RPG တို့နောက်မမစိန်ပြောင်းတို့နောက် 5.7 နဲ့ 5.7 နဲ့မမြင်ဘူးလို့ရှိရင်လွန်ခဲ့တဲ့2ရက်3ရက်လောက်ကခေတ်သစ်မီဒီယာမှာဒါမှမဟုတ်တခြားဆိုရှယ်မီဒီယာတွေပေါ်မှာကရားလို့ခေါ်တဲ့ကရီနီပြည်နယ်မှာအဲ့ဒီရဟယင်ကို6လမ်းပြီးပြစ်တာဘုံဘုံတို့တွေ့ရတယ်အဲ့ဒါတွားကြည့်အဲ့ဒါ 5.7 နဲ့ပဲအဲ့ကြောင့် 5.7 နဲ့တွေ RPG တွေမမတွေရိုးရိုးတာမတနက်တွေနဲ့ဒီချက်တိုက်လေရင်နေဟယ်လီကော်ပတာတွေကိုပြစ်လို့မရဘူးဒါဆိုတော့ရပါတယ်ထိကျင်လဲထိမယ်မထိကျင်လဲမထိဘူးနိုင်နိုင်ကလေးပြန်လာတယ်ဆိုရင်6လှမ်းပြီးပြစ်လို့ရတယ်တကယ်လို့ကြည်နဲ့တက်တက်တိုးသွားမယ်ဆိုရင်လည်းပြတ်ကြမှာပေါ့ဘဘတို့ဟိုတယ်လောကဟုံးမလင်းဘက်မှာပြစ်ချသွားတာအဲ့ဒါ KIA ကသူတို့ပြစ်ချပါတယ်ဆိုပြီးတော့စာထုတ်ပြန်တယ်နောက်ချင်းပြည်နယ်မှာပြစ်တယ်မိခိုးတွေထွက်သွားတယ်အဲ့ဒါ0.5 တွေနဲ့ပြစ်ကြတယ်တချို့ကလည်း G3 တွေနဲ့ရိုးရိုးတက်နက်ကလေးတွေနဲ့ပြစ်ကြတယ်နောက်ကရားလို့ခေါ်တဲ့ကရီနီပြည်နယ်တို့ကရင်ပြည်နယ်တို့မှာအဲ့0.5တွေနဲ့ပြစ်ကြတယ်တခါတလေ RPG တွေနဲ့ပြစ်ကြတယ်တခါတလေရိုးရိုး G3 တို့လို AK47 တို့လို့တက်နက်တွေနဲ့ပြစ်ကြတယ်အဲ့ဒါတွေကလေချောင်းကကွေလက်နက်မဟုတ်ဘူးပြောချင်တာကပြစ်လို့မရဘူးလားဆိုရတယ်ထိကျင်လဲထိမယ်မထိကျင်လဲမထိဘူးဒါပေမဲ့လေရင်ကို6လှမ်းလို့တော့ရတယ်လေရင်ကို6လှမ်းလို့တော့ရတကယ်လေချောင်းကကွေလက်နက်လို့ပြောရင်ဘုဖို့တို့ခုခဲမှာသွားရှာကြည့်လိုက်အနေဆုံးဈေးပုံစုံကပခုံးထံအဲ့တော့ UG ကဟုတ်လွန်ခဲ့တဲ့6လတော့ကလေချောင်းကာကွယ်လက်နက်တွေသူတို့မှရှိပြီလို့ပြောလိုက်တာကဖုံးဖုံးတို့အနေအဆုံသူတို့မှဘယ်လိုလက်နက်ရှိတယ်ဆိုတာဖုံးဖုံးတို့ကမှတ်စာလို့ရတယ်အနေအဆုံဆိုရင်ပခုံးတန်း Wi-Fi ဆက်တဲ့နယ် RPG တွေအဲ့ဓာတွေကိုလေချောင်းကာကွယ်လက်နက်လို့မခေါ်ဘူးနော်အဲကြောင့်လေချောင်းကာကွယ်လက်နက်တွေကျွန်တော်တို့မှရှိပါပြီလို့ပြောလိုက်တဲ့အတွက်ကြောင့်သူတို့မှအနေအဆုံဘလို့လက်နဲ့ရှိရဲဆိုရင်ပခုံးတန်းရှိတယ်လို့ဒါဖဖို့လို့ယူဆလို့ရဒါအနှိမ့်ဆုံးဈေးအပေါ်ဆုံးပဲဖဖို့တို့ကပြည်သူတွေကအယူဆိုရအောင်အဲ့ဒီလက်နဲ့တွေထုတ်ပြခိုင်းနေတာမဟုတ်ထုတ်ပြစရာလည်းမလိုဘယ်နားမှာရှိတယ်လို့လည်းပြောစရာမလိုဒါပေမဲ့မင်းအောင်လိုက်ဒီလောက်ဘုံကျဲနေတာပဲတကြိမ်တခါတော့ပြစ်တန်ကြားရမှာပေါ့တကယ်ရှိခဲ့တကယ်ရှိခဲ့ရင်အဲ့ဒီပခုံးတန်းနဲ့တကြိမ်တခါတော့ပြစ်မှာပေါ့ထိတာမထိတာအသာထားလीပြစ်ပြီဆိုတဲ့ကိုကမပြစ်ခင်တည်းကကင်မရာနဲ့ရိုက်ထားပြီးသားဘာဖြစ်လို့လဲကြွားဖို့ကြွားဖို့ရိုက်ထားပြီးသား PDF အဲ့ဒီတော့မှသူတို့ပြစ်နေတာဒီကြွားဖို့ရိုက်ထားပြီးသားတကယ်တော့သူတို့ကပြည်သူအားတက်အောင်အကြံတော်တွေလိုပြည့်နေပါလေလုံနေပါလေ PDF တွေတောင်မှသူတို့မပြည့်ခင်တည်းကစစ်ပွဲတွေမှာဗီဒီယိုကင်မရာတွေနဲ့မှတ်တမ်းတင်တဲ့သူကတသက်ရှိတယ်အခုအယူကြီးကလည်းသူ့မှာလေချောင်းကာကွယ်ရေးအဲ့ဒီပခုံးတန်းရှိခဲ့တယ်ဆိုရင်တစ်ကြိမ်တစ်ခါတော့မင်းအောင်လိုက်ကိုပြစ်ပါပဲအေးအဲ့လိုပြစ်ခဲ့ရင်ထိတိုင်းဖြစ်စေမထိသည်ဖြစ်စေမှတ်တမ်းတင်တာပါပဲဗီဒီယိုနဲ့
แต่มาที่อุเบกขาอาจารย์เรามาสิเด้ปิดตามาที่ผู้สุบิไอ้วิดีโอโกคิดเต็มมีเดียรู้โซเชียลมีเดียรู้ประมาณเต็มปะมาเว้ยลิเต็มปะมาสออะกูပြောတဲ့အချိန်ကနေစပြီး6လရောက်လာတဲ့အထိဘာမှတန်းတင်ဗီဒီယိုမှလည်းမရှိဘူးပြစ်ပြတာလည်းမရှိဘူးအဲ့တော့ဘုန်းဘုန်းတို့ပြည်သူတွေကသူတို့ကိုဒီလက်နဲ့ကြီးထုတ်ပြခိုင်းတာလည်းမဟုတ်ဘူးဘယ်မှာရှိတယ်လို့ပြောတာလည်းမဟုတ်ဘူးပြစ်ပြခိုင်းတာတကယ်မြေပြင်မှာမဲအောင်လိုက်ရဲ့လေရင်တစ်စီးတစ်စီးကိုဟယ်လီကော်ပတာတစ်စီးတစ်စီးကိုပြစ်ပြအဲ့ဒီဗီဒီယိုဖိုင်ဘာကြောင့်ဆိုရှယ်မီဒီယာပေါ်မှာရောက်မလာတာလဲတကယ်ရှင်ရောက်လာမှာပဲလीရောက်မလာစရာကိုအကြောင်းမရှိဘူးတကယ်ရှင်ရောက်လာမှာပဲအဲ့တော့ဒီအချက်လက်အနေထားတွေရအယူရှိရှိမှာမရှိဘူးဆိုတာဖုံးဖုံးတို့ဒါယူဆလို့ရတယ်ဒီအချက်လက်အနေထားတွေရအယူရှိရှိမှာမရှိဘူးဆိုတာယူဆဖုံးဖုံးပြောတာဝယ်ရခက်တာတွေဝယ်လို့မရဘူးတွေစာချုပ်စာတမ်းများတာတွေဒါတွေကိုပြောနေတာမဟုတ်ဘူးအဲ့ဒါတွေကအယူကြီးအလုပ်တို့ရောတို့ဝယ်ရခက်ခက်မခက်ခက်ပတ်စံရှိရှိမရှိရှိစာချုပ်စာရမ်းနေဘလောက်ပဲအများကြီးထိုးရထိုးရအဲ့ဒါတို့အလုပ်လीတို့ရှိတယ်လို့ပြောလို့ပြည်သူကစောရကတက်တာလीတို့မပြောရင်ပြည်သူကတို့ကိုဘာစောရကမှမတက်ဘူးပြည်သူကသိတော်မသိဘူးဒါကြောင့်ပြည်သူကအဲ့ဒီကိစ္စကိုမေးခွန်းထုတ်တာ ड़ी တော့မပြည့်သေးဘူးလားဆိုပြီးအန်ယူကြီးကိုမေးခွန်းထုတ်တာဒီပြောတာဒီကသူတို့မှရှိတယ်လို့ပြောလို့ပြည်သူကမေးခွန်းထုတ်တာလीဖုံးဖုံးပြောတာရိုးရိုးသားသားလीဘသူကိုမှထိကြိုက်တာမဟုတ်ဘူးဘသူကိုကဖုံးဖုံးစောင်းမြောင်းနေတာမဟုတ်တကယ်တမတမကြကြရိုးရိုးသားသားလीပြောနေတာသူတို့ကရှိပါတယ်ပြောလို့ပြည်သူကမပြည့်သေးဘူးလားလို့မေးတာအဲ့တော့ဝယ်ရခတ်တာဒီမခတ်တာတွေအဲ့ဒါတွေစိတ်မဝင်စားဘူးမေးစရာလည်းမလိုတွေးစရာလည်းမလိုဝယ်ရခတ်ခြင်းမခတ်ခြင်းကပြည်သူအလုံးမဟုတ်ဘူးသူတို့ကရှိပါတယ်ဆိုလို့ပြည်သူကမပြည့်သေးဘူးလားလို့မေးခွန်းထုတ်တာကဲစဉ်းစားကြည့်နော်